မင်းဒီနာတော့မင်းပစ္စည်းရမယ်โอเคဆရာကျွန်တော်သွားပါမယ်အိုးဒီမှာရေးရှိရပဲအိုးဘာဖြစ်ဘူးဒီဘက်ကနေတိတ်လေးတွားပြီးတော့တက်ခိုးမှာပဲအိုးလှလိုက်တဲ့ရတနာလေးအေးတူမသိခင်မြန်လက်မှာကွာအေးပြေးမယ်ချီတယ်မကြသေးနဲ့တော့မယ် yes ဒါပဲနောက်ဆုံးတော့ရောက်ရှိခဲ့ပြီပဲအေးမတည့်အောင်သွားအောင်မအေးဒီရလည်းမရှိတော့အေးဒီမှာပဲဝေါရတနာအော်မိုက်ပဲကွာဟဲအေးဒါနဲ့ဝေါရမ်းမရောကွာလမ်းနဲ့ yes ဒါပဲဒီကနေပြီးရမှာပဲ yes ဒါပဲနောက်ဆုံးတော့ပြီးမြောက်ခဲ့ပြီပဲဟဲဒါပဲကွာတခုံးကတပြားဆိုငါ